လေးစားပါသောမိဘပြည်သူများမင်္ဂလာပေါင်းနဲ့ပြုစုံပါစေကြောင်းဆုမွန်ကောင်းတောင်းအပ်ပါတယ်ကျွန်တော်ကပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌဦးခင်ကြီးဖြစ်ပါတယ်2025ခုနှစ်ဒီဇင်ဘာ28ရက်နေ့ကစပြီးကျွန်တော်နိုင်ငံမှာပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကြီးကိုစတင်ကျင်းပမှာဖြစ်ပါတယ်လာမယ့်ရွေးကောက်ပွဲဟာလွတ်လပ်တရားမျှတပြီးမှတ်ကြောက်တင်နိုင်တဲ့ရွေးကောက်ပွဲတစ်ခုဖြစ်အောင်ပြည်သူလူထုပူးပေါင်းဆောင်ရွက်ချက်တွေနဲ့အတူနိုင်ငံတော်အစိုးရနဲ့ရွေးကောက်ပွဲကော်မရှင်တို့ကပြည်တွင်းပြည်ပလေ့လာစောင့်ကြည့်အဖွဲ့များကိုဖိတ်ခေါ်ပြီးပွင့်လင်းမြင်သာစွာဆောင်ရွက်သွားမှာဖြစ်လို့ပေါ်ထွက်လာမဲ့ရွေးကောက်ပွဲရလဒ်နဲ့အစိုးရအသစ်တည်လဲတရားဝင်မှုကိုရှိစေမှာဖြစ်ပါတယ်။မဲဆန္ဒရှင်မိဘပြည်သူများခင်ဗျာလာမယ့်ရွေးကောက်ပွဲအတွက်ကျွန်တော်တို့ပါတီရဲ့ဆောင်ပုဒ်ကပိုမိုခိုင်မာပြီးမြမာဖြစ်ပါတယ်။ကျွန်တော်တို့လက်ဝယ်ရရှိထားပြီးဖြစ်တဲ့အခြေခံကောင်းတွေအပေါ်မူတည်ပြီးပိုမိုခိုင်မာအင်အားတောင့်တင်းလုံခြုံအေးချမ်းတဲ့နိုင်ငံတော်ကြီးဖြစ်ထွန်းပေါ်ပေါက်လာရမယ်ဆိုတဲ့နမိတ်ပုံကိုယူပြီးသတ်မှတ်ခဲ့တာဖြစ်ပါတယ်ကျွန်တော်တို့ပါတီအနေနဲ့လွန်ခဲ့တဲ့3နှစ်တာကာလအတွင်းပြည်သူလူထုရဲ့အဓိကလူဝင်ဆန္ဒတွေကိုစနစ်တကျလေ့လာပြီးပါတီတာဝန်ရှိသူများကဘာသာရေးဆိုင်ရာလက်တွေ့ကျွမ်းကျင်သူများကိုဖိတ်ကြား၍ကျိန်ဖန်များစွာဆွေးနွေးပြီးနိုင်ငံတော်ရဲ့အနာဂတ်အစီအမံများကိုဆွေးနွေးအဖြေရှာခဲ့ကြပါတယ်ကျွန်တော်တို့ရဲ့ဆွေးနွေးချက်တွေဟာတို့တောင်အရေးသုံးပါးကိုအခြေခံပြီးဂန္ဓစုံနယ်ပယ်စုံဆွေးနွေးခဲ့ကြတာဖြစ်လို့ပါတီရဲ့အနာဂတ်အစီအမံဂရိကိုအဖြစ်ပါတီရွေးကောက်ပွဲကြေညာစာတမ်းမှာအပြည့်စုံဖော်ပြထားပြီးဖြစ်ပါတယ်ပထမဦးဆုံးကျွန်တော်တို့လုပ်ရမယ့်လုပ်ငန်းစဉ်ကတော့နိုင်ငံတော်ကဏ္ဍအသီးသီးရဲ့လက်ရှိအခြေအနေများကိုပြည်တွင်းကျွမ်းကျင်ပညာရှင်များဖြင့်လေ့လာသုံးသပ်ဆန်းစစ်ခြင်းလုပ်ငန်းကိုစတင်ပြုလုပ်သွားမှာဖြစ်ပါတယ်အဲ့ဒီကတဆင့်ဦးစားပေးကဏ္ဍအလိုက်ထုံးလုပ်ပြီးလိုအပ်သလိုဆက်လက်ဆောင်ရွက်သွားမှာဖြစ်ပါတယ်ဒါဟာကျွန်တော်တို့ရဲ့နိုင်ငံအတွက်အခြေခံစဉ်းစားချက်ဖြစ်ပါတယ်ခဏတင်ပြချက်မှာအချိန်ကန့်သတ်ချက်အရပြည်သူတွေရဲ့အဓိကလိုလားချက်တွေဖြစ်တဲ့တရားဥပဒေစိုးမိုးရေးနဲ့အေးချမ်းစွာနေထိုင်လိုမှုအခြေခံစာဝတ်နေရေးအစဉ်ပြေစေလိုမှုစတာတွေကိုအဓိကထားပြောကြားသွားမှာဖြစ်ပြီးဆက်ပတ်သက်နေတဲ့နေပယ်ကဏ္ဍအချို့ကိုပါအကျဉ်းချုပ်ထုံနှုတ်တင်ပြသွားမှာဖြစ်ပါတယ်နိုင်ငံတော်ကာကွယ်ရေးနဲ့ပတ်သက်၍တပ်မတော်နဲ့အစဉ်လက်တွဲပြီးကူညီပံ့ပိုးဆောင်ရွက်သွားမှာဖြစ်ပါတယ်တရားဥပဒေစိုးမိုးရေးကဏ္ဍနဲ့ပတ်သက်လာရင်တရားဥပဒေစိုးမိုးရေးအင်အားစုများလို့ခေါ်ရတဲ့မြန်မာနိုင်ငံရဲတပ်ဖွဲ့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနဗဏ္ဍာရေးဝန်ကြီးဌာနအခွန်ဦးစီးဌာနတရားရေးဌာနဥပဒေဌာနစသည်ဖြင့်များစွာသောအဖွဲ့အစည်းများနဲ့ဘက်စုံတောင်းစုံပြီးပြင်းချိတ်ဆက်ဆောင်ရွက်သွားမှာဖြစ်ပါတယ်မြန်မာနိုင်ငံရဲတပ်ဖွဲ့ကိုခေတ်မီနည်းပညာများဖြစ်တင်း၍အင်အားတိုးမြင့်ခြင်းပြည်သူလူထုပူးပေါင်းပါဝင်သောလုံခြုံရေးစနစ်ကိုတည်ဆောက်ခြင်းရဲတက်တို့တစ်ခုတီးခြားဖွင့်လှစ်၍အကြမ်းဖက်မှုပြည်တွင်းလုံခြုံရေးနဲ့မှုရေးနှိမ်နင်းရေးများအားအရေးအသွေးပြည့်မီစွာထမ်းဆောင်နိုင်ရေးစီမံဆောင်ရွက်ခြင်းမြန်မာနိုင်ငံရဲတပ်ဖွဲ့လက်ရှိဖွဲ့စည်းပုံမှာလိုအပ်နေသေးတဲ့တရိษံများစနစ်ကျထိန်းသိမ်းကာကွယ်စောင့်ရှောက်ရေးရဲတပ်ဖွဲ့မြန်မာရိုးရာယဉ်ကျေးမှုနယ်မြေထိန်းသိမ်းစောင့်ရှောက်ရေးရဲတပ်ဖွဲ့အပါအဝင်လိုအပ်သောလုံခြုံရေးအဖွဲ့အစည်းများအားတိုးချဲ့ဖွင့်လှစ်သွားပါမယ်ရဲစခန်းတစ်ခုပိုင်နယ်မြေအတွင်းရှိအိမ်ယာတိုင်းအားသက်ဆိုင်ရာနယ်မြေရဲစခန်းနဲ့ချိတ်ဆက်မှုစနစ်တည်ဆောက်ထားခြင်းအနီးဝန်းကျင်ရှိရဲစခန်းအချင်းချင်းအချိန်နဲ့တပြေးညီကွန်ရက်ဆက်သွယ်မှုစနစ်ကိုထူထောင်ခြင်းများပြုလုပ်၍တရားဥပဒေစိုးမိုးရေးနဲ့ရာဇဝတ်မှုနှိမ်နင်းခြင်းများကိုအားဖြည့်ဆောင်ရွက်သွားပါမယ်။အုပ်ချုပ်ရေးကဏ္ဍမှာအစိုးရအုပ်ချုပ်ရေးစနစ်အသွင်မှပြည်သူ့အုပ်ချုပ်ရေးစနစ်အသွင်သို့ပြောင်းလဲခြင်းဟန်တာကြံ့ကြာစေသည့်ကျိုးနီစနစ်များကိုဖယ်ရှားပစ်ခြင်းစသည်တို့ကိုအထူးအလေးထားဆောင်ရွက်သွားပါမယ်။တရားစီရင်ရေးကဏ္ဍတွင်ဘက်လိုက်မှုကြံ့ကြာမှုအဂတိမှုများမဖြစ်ပေါ်စေတဲ့စနစ်တကျစောင့်ကြည့်လေ့လာရေးရန်တရားထူထောင်ပြီးလွတ်လပ်၍တရားမျှတသောတရားစီရင်ရေးစနစ်ဖြစ်ပေါ်လာအောင်ဆောင်ရွက်သွားပါမယ်။နိုင်ငံသားတိုင်းဟာပြဋ္ဌာန်းထားတဲ့တည်ဆဲဥပဒေများရဲ့အကာအကွယ်ကိုအပြည့်အဝခံစားရရှိစေရန်ဆောင်ရွက်သွားပါမယ်။အခြေခံစာဝတ်နေရေးအစဉ်ပြေစေရေးနဲ့ပတ်သက်ပြီးကုန်စည်စီးဆင်းမှု
လင်းမြန်မှန်ကန်စေရန်ဟန်တားနေတဲ့အတားအဆီးများအားလုံးကိုဖယ်ရှားခြင်းစိုက်ပျိုးရေးနဲ့မွေးမြူရေးကဏ္ဍကိုဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ခြင်းလေယာသားငါတစ်တောကဏ္ဍဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ခြင်းသီးနှံစုံမွေးမြူရေးစုံရာဘာစုံသားငါစုံအလှပန်းမှန်စုံစသည်ဖြင့်တီးခြားစုံများသတ်မှတ်၍သွင်းအားစုများအားအကောက်ခွန်လုံးလျှော့ချတင်သွင်းစေပြီးအစိုးရတက်တန်းတစ်ခုအတွင်းပြည်တွင်းလိုအပ်ချက်တွေကိုပြည့်မီအောင်ဆောင်ရွက်၍ပို့ကုန်သွင်းကုန်မူဝါဒများအားပြန်လည်ဆန်းစစ်ခြင်းဇုံများမှထွက်ရှိသောထုတ်ကုန်အချို့အားပြည်ပပို့ကုန်အဖြစ်ဆောင်ရွက်ခြင်းများပြုလုပ်ခြင်းဖြင့်ကုန်စည်ဈေးနှုန်းများကျဆင်းစေခြင်းအလုပ်ကိုင်ခွင့်လမ်းများပေါ်ပေါက်လာခြင်းတို့ကိုလည်းတပါးတည်းပူးတွဲဆောင်ရွက်သွားပါမယ်။စီးပွားရေးကဏ္ဍတွင်ငွေကြေးမူဝါဒ၊ဘဏ္ဍာရေးမူဝါဒ၊သွင်းကုန်မူဝါဒ၊ပို့ကုန်မူဝါဒ၊ကုန်သွယ်မှုမူဝါဒများအားနိုင်ငံတော်နှင့်ပြည်သူအလုံးအတွက်လောက်တာကင်တာရှိသောအခြေအနေမျိုးဖြစ်အောင်စစ်စစ်ဆောင်ရွက်သွားပါမယ်။မဲဆန္ဒရှင်မိဘပြည်သူများခင်ဗျာဆက်ဆက်ကဏ္ဍများအနေနဲ့လေယာကဏ္ဍမှာမြမတောင်လူလေသမားများကျွေးပြေတန်တရာကတစချင်းလွတ်မြောက်အောင်အစိုးရတက်တန်းတစ်ခုအတွင်းအာမခံဆောင်ရွက်ပေးသွားမှာဖြစ်ပါတယ်။အလုပ်သမားကဏ္ဍအနေနဲ့လွတ်လပ်တရားမျှတသောရွေးကောက်ပွဲကြောင့်တည်ငြိမ်အေးချမ်းမှုနဲ့အတူနိုင်ငံခြားတိုက်ရိုက်ရင်းနှီးမြှုပ်နှံမှုများဝင်ရောက်လာမည်ဖြစ်လို့အလုပ်ကိုင်ခွင့်လမ်းများပိုမိုအဆင်ပြေလာမည်ဖြစ်ပါတယ်။ဒီအချက်ကိုထိထိမိမိအသုံးချနိုင်ဖို့အတွက်ပြည်တွင်းရှိသက်မွေးပညာကျောင်းတွေမှာအာဆီယံအဆင့်သတ်မှတ်နိုင်အောင်စီမံ၍ပေါ်ပေါက်လာသည့်အလုပ်ကိုင်ခွင့်လမ်းများကိုရယူခံစားနိုင်အောင်ဆောင်ရွက်သွားပါမယ်။အလုပ်သမားများရဲ့လုပ်ခလစာများကိုလက်ရှိအခြေအနေနဲ့ကိုက်ညီအောင်တိုးမြှင့်ခြင်းအလုပ်သမားအခွင့်အရေးအကာအကွယ်ပေးရေးဥပဒေများကိုဖြည့်ဆွက်ပြဋ္ဌာန်းခြင်းပြည်ပသို့ရောက်ရှိနေသောမြန်မာနိုင်ငံသားအလုပ်သမားအားလုံးတရားဝင်ဖြစ်စေရန်အစိုးရချင်းညှိနှိုင်းဆောင်ရွက်၍၎င်းတို့ကိုမိသားစုထံလွှဲပြောင်းငွေများကိုတရားဝင်နည်းလမ်းဖြင့်ပိုမိုအဆင်ပြေချောမွေ့စေရန်လည်းစီမံဆောင်ရွက်ပေးပါမယ်။ဝန်ထမ်းကဏ္ဍအနေနဲ့အခြေခံလစာအားလက်ရှိအခြေအနေနဲ့ကိုက်ညီအောင်တိုးမြင့်ပေးပြီးကုန်စည်နှုန်းများလိုက်လံတိုးမြင့်မလာစေရန်လိုအပ်သောဥပဒေများထိန်းကျောင်းမှုများချမှတ်ဆောင်ရွက်သွားပါမယ်။ဝန်ထမ်းများအားတာဝန်ထမ်းဆောင်စဉ်ဂုဏ်သိက္ခာရှိစွာရပ်တည်နိုင်ရေးအတွက်တွာလာရေးနေထိုင်ရေးကိစ္စတွေမှာအခွင့်အရေးများရရှိစေရန်စီမံဆောင်ရွက်သွားပါမယ်။ဝန်ထမ်းများအတွက်လူမှုဖူလုံရေးနဲ့ကျန်းမာရေးစောင့်ရှောက်မှုစနစ်များကိုပိုမိုအားဖြည့်ဆောင်ရွက်သွားပါမယ်။ဝန်ထမ်းငင်းစားများအတွက်ကတော့ခေတ်နဲ့အညီရပ်တည်နိုင်အောင်လဲစီမံဆောင်ရွက်သွားပါမယ်။တကြီးရွယ်အိုများအမျိုးသမီးများကိုဝင်ဆောင်မိခင်လောင်းများမတန်ဆွမ်းများကုညီစောင့်ရှောက်ရေးနဲ့လိုအပ်သူများအတွက်အလုပ်ကိုင်ခွင့်လမ်းများဖော်ဆောင်နိုင်ရေးကိုလည်းဥပဒေပြဋ္ဌာန်း၍အစီအမံတရချမှတ်ဆောင်ရွက်သွားပါမယ်။ပညာရေးကဏ္ဍတွင်နိုင်ငံတော်မှချမှတ်ထားသောအလယ်တန်းအဆင့်ထိအခမဲ့ပညာသင်ကြားရေးစနစ်ကိုအားဖြည့်ဆောင်ရွက်သွားပါမယ်။သက်ဆိုင်ရာတိုင်းနယ်ပြည်နယ်လိုက်ကျောင်းစတင်အနှံရမယ့်9 နှစ်ကျောင်းနေရွယ်ကလေးများစည်ရင်းကောက်ယူရေးလုပ်ငန်းရန်တရားတစ်ခုကိုဒေသအာဏာပိုင်များအစီအစဉ်နဲ့ကွက်လက်မကြံဆောင်ရွက်သွားပါမယ်။အဲဒီနောက်မှာကျောင်းနေရွယ်ကလေးများအားလုံးကျောင်းကိုရောက်ရှိရေးစီမံသွားပါမယ်။မိသားစုစားဝတ်နေရေးအတွက်အခြေအနေမျိုးမျိုးကြောင့်ကျောင်းအနှံနိုင်မှုမပြုတ်နိုင်တဲ့ကလေးများအတွက်ကျောင်းပြေပပညာရေးစနစ်ကိုအစားထိုးဆောင်ရွက်ပြီးကျောင်းနေရွယ်အားလုံးကျွင်းကြံမှုမရှိစေအောင်စီမံဆောင်ရွက်သွားပါမယ်။အဲဒီနောက်မှာနိုင်ငံတကာအဆင့်မီပညာရေးမြင့်မားလာစေရန်သင်ရိုးညွှန်တမ်းရေးဆွဲရေးကော်မတီများဖွဲ့စည်းဆောင်ရွက်သွားပါမယ်။ကျောင်းများမှာပြည်သူ့နီတိဒီမိုကရေစီကျင့်စဉ်နဲ့လူကျင့်ဖို့တရားဥပဒေတို့ကိုလေးစားလိုက်နာသောနိုင်ငံသားများဖြစ်လာအောင်ကျောင်းသင်ရိုးညွှန်တမ်းများထဲမှာဒီချက်တွေကိုထည့်သွင်းရေးဆွဲပြီးအလယ်တန်းအဆင့်ထိမတင်မနေရဘာသာတစ်ခုဖြစ်တင်ကြားစေခြင်းပြည်ထောင်စုစိတ်ဓာတ်ပိုမိုဖွံ့ဖြိုးတိုးတက်ရေးအတွက်ကျောင်းသားတိုင်းသည်မိမိဘာသာစကားအပြင်တိုင်းရင်းသားဘာသာစကားတစ်မျိုးမျိုးအားအလယ်တန်းအဆင့်ထိမတင်မနေရသင်ယူစေခြင်းစတာတွေကိုလည်းတိုးမြင့်ဆောင်ရွက်သွားမှာဖြစ်ပါတယ်။လူငယ်နဲ့အမျိုးသမီးကဏ္ဍနဲ့ပတ်သက်ရင်ယနေ့လှုပ်ဆောင်ချက်များသည်အနာဂတ်မျိုးဆက်သစ်လူငယ်များအတွက်ရလဒ်ကောင်းများဖြစ်ထွန်းပေါ်ပေါက်လာစေရန်ဖော်ဆောင်ပေးနေခြင်းဖြစ်ပါတယ်။အနာဂတ်လူငယ်တွေအတွက်ပြိပက္ခတွေနည်းပညာနောက်ကျမှုတွေစတဲ့လိုအပ်ချက်တွေကို
ခြံထားခဲ့မှာမဟုတ်ပဲခင်မီဖွံ့ဖြိုးတိုးတက်သောနိုင်ငံတည်ဆောက်ရေးအတွက်လူစွမ်းအရင်းမြစ်များအဖြစ်အမွေပေးနိုင်အောင်အဆင့်ဆင့်တိုးမြင့်ဆောင်ရွက်ပေးသွားမှာဖြစ်ပါတယ်။ကျန်းမာရေးကဏ္ဍအနေနဲ့အခြေခံကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းများကိုတိုးချဲ့မြင့်တင်ခြင်းကျေးလက်ဒေသများမှာလူတိုင်းလက်လန်းတမီကျန်းမာရေးစောင့်ရှောက်မှုစနစ်လွှမ်းခြုံနိုင်မှုကိုပိုမိုကျယ်ပြန့်အောင်ဆောင်ရွက်ခြင်းနိုင်ငံတော်ပြည်သူပုဂ္ဂလိကပရဟိတအဖွဲ့အစည်းများပါဝင်သောကျန်းမာရေးစောင့်ရှောက်မှုစနစ်တရထူထောင်ခြင်းပြည်သူ့ဆေးရုံများအဆင့်မြင့်တင်ခြင်းကျန်းမာရေးလုပ်သားများဖြစ်တင်ခြင်းဆေးကုသမှုစရိတ်များရော့ပါးသက်သာအောင်ဆောင်ရွက်ခြင်းတို့ကိုဖြစ်တင်ပေးခြင်းများအားတိုးမြင့်ဆောင်ရွက်သွားပါမယ်။ပြည်တွင်းပြည်ပမှထုတ်လုပ်တင်သွင်းတဲ့စားတောက်ကုန်များကိုကျန်းမာရေးနဲ့ညီညွတ်စေရန်အတွက်အစားအသောက်ဆေးဝါးစစ်ဆေးအဖွဲ့အစည်း FDA ကဲ့သို့သောအဖွဲ့အစည်းများကိုတိုးချဲ့ဖွဲ့စည်းပြီးကြပ်မတ်ဆောင်ရွက်သွားပါမယ်။ခီးသွွားလုပ်ငန်းမှဝင်ငွေတိုးမြင့်စေရေးအတွက်ခီးသွွားလုပ်ငန်းအေဂျင်စီများပြည်ပရှိမြန်မာတန်ယုံများနှင့်ချိတ်ဆက်၍ခီးသွွားများများပြားလာအောင်ဆောင်ရွက်ခြင်းခီးသွွားဧည့်သည်များအတွက်လုံခြုံပြီးဆွဲဆောင်နိုင်မှုရှိတဲ့နေရာများနဲ့အဆင့်ပြီးအပန်းဖြေနေရာများတဲခိုနေရာများလွယ်ကူကောင်းမွန်သောတည်ယူပို့ဆောင်ရေးစနစ်များဆက်သွယ်ရေးစနစ်များပြည်ဝင်ဗီဇာစနစ်များကိုဖြည့်ဆည်းဆောင်ရွက်သွားပါမယ်။နိုင်ငံတွင်းရှိတန်ဖိုးမြင့်မြေပေါ်မြေအောက်တယံဇာတပစ္စည်းများကာကွယ်ထိန်းသိမ်းရေးနဲ့နိုင်ငံတော်မှတရားဝင်ဈေးကွက်ရရှိရေးအစီအမံများလည်းချမှတ်ဆောင်ရွက်သွားပါမယ်။ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်၍နိုင်ငံတော်ကမူအားဖြင့်သဘောတူညီထားပြီးဖြစ်ပါတယ်။ဒါကြောင့်တို့တာဝန်အရေးသုံးပါးကိုအခြေခံပြီးဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဖြစ်ဆွဲရေးများကိုနိုင်ငံရေးနည်းလမ်းဖြင့်စဉ်ဆက်မပြတ်ညှိနှိုင်းလှုပ်ဆောင်သွားပါမယ်။တိုင်းရင်းသားရေးရာကဏ္ဍမှာတိုင်းရင်းသားများရဲ့ဘာသာစကားစာပေအမှုပညာယဉ်ကျေးမှုစတာတွေဖွံ့ဖြိုးတိုးတက်ရေးအတွက်အလေးထားမြင့်တင်ဆောင်ရွက်ခြင်းနယ်စပ်ဒေသဖွံ့ဖြိုးရေးလုပ်ငန်းများအားအရှိန်ဟုန်မြင့်တင်ခြင်းမတူကွဲပြားခြားနာခြင်းအားအင်အားဖြစ်တိဆောက်ကာဤမြေဤရေကိုအတူတကွပူးပေါင်းပိုင်ဆိုင်သူများအဖြစ်ခံယူကြ၍လှပသောအနာဂတ်အတွက်လက်တွဲဆောင်ရွက်ရေးကိုအလေးထားဆောင်ရွက်သွားပါမယ်။ပြည်တွင်းငြိမ်းချမ်းရေးဖော်ဆောင်မှုကဏ္ဍသည်အချိန်ယူပြီးတဆင့်ချင်းတိဆောက်သွားမယ်လုပ်ငန်းစဉ်ဖြစ်၍ဆွေးနွေးညှိနှိုင်းအဖြေရှာရေးနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းဖြင့်ဖြေရှင်းနိုင်ရေးအားလုံးပါဝင်နိုင်ရေးစသည့်ဆောင်ရွက်ဆဲနိုင်ငံရေးယဉ်ကျေးမှုအတိုင်းတဆင့်ချင်းပုံမပြည်ပြအောင်ဆောင်ရွက်သွားပါမယ်။မဲဆန္ဒရှင်မိဘပြည်သူများခင်ဗျာကျွန်တော်ရဲ့တင်ပြလူသည်များမှာအများအပြားကြံရှိနေပါသေးတယ်။အခုတင်ပြတဲ့ခေါင်းစဉ်တစ်ခုချင်းမှလည်းအသေးစိတ်အခြေအနေများကိုဖော်ပြနိုင်ခြင်းမရှိသေးပါ။ကျွန်တော်တို့ပါတီအနေနဲ့ထိရောက်ကောင်းမွန်သည့်စီမံအုပ်ချုပ်မှုနိုင်ငံတော်တည်ငြိမ်ရေးနဲ့ဖွံ့ဖြိုးတိုးတက်မှုနိုင်ငံတကာဆက်ဆံရေးနယ်ပယ်ကိုပိုမိုကျယ်ဝန်းကောင်းမွန်လာအောင်လှုပ်ဆောင်နိုင်မှုစတဲ့စွမ်းရည်များရှိခဲ့ကြောင်းအတိတ်သမိုင်းကြောင်းကအခိုင်အမာသက်သေပြဆိုခဲ့ပြီးဖြစ်ပါတယ်။နိုင်ငံတာဝန်မျိုးမျိုးကိုထမ်းဆောင်ခဲ့ဘူးသူတွေလည်းပါတီမှာအများအပြားရှိနေစေဖြစ်ပါတယ်။ဒါကြောင့်ခိုင်မာသောဥဆောင်မှုနဲ့ကြည်လက်အားကောင်းသောအင်အားကြီးအဖွဲ့အစည်းတစ်ခုအဖြစ်ရပ်တည်နေတဲ့ကျွန်တော်တို့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကိုထောက်ခံအားပေးမဲပေးခြင်းဖြင့်ပုံမခိုင်မာပြည်မြမာကြီးကိုအားလုံးဝိုင်းဝန်းတိဆောက်ကြရမှာဖြစ်ပါတယ်ကျွန်တော်တို့ပါတီရဲ့အနာဂတ်အစီအမံများကိုအကောက်တဲ့ဖော်ရမှာလုပ်ငန်းစဉ်များအတိအကျရှိပြီးဖြစ်ပါတယ်အသေးစိတ်ကြည်ပြန့်စွာဆွေးနွေးလူသူအားလုံးအတွက်အချိန်ခါမရွေးဖိတ်ခေါ်ကြိုဆိုလျက်ရှိပါကြောင်းတင်ပြရင်းဒီကုန်းချုပ်ရပါတယ်အားလုံးကိုလေးစားကျေးဇူးတင်ရှိကြောင်းပါခင်ဗျာ